ဟုတ်ကဲ့ခင်ဗျာပြီးခဲ့တဲ့ရက်ပိုင်းတွင်ရန်ကုန်တိုင်းမော်ဘျူးတွင်မှာကျင်းပခဲ့တဲ့တန်ခါစီဝေးပါမြမဗုဒ္ဓဘာသာအမျိုးသမီးများအိမ်တော်ပြူရေးတဲ့ပတ်သက်ပြီးအမျိုးအစားဥပဒေအဖြစ်ပြဋ္ဌာန်းမှုအတွက်ကိုတန်ခါတို့ချုပ်ကဆွေးနွေးတင်ပြခဲ့တာကိုထောက်ခံကြောင်းရွှေညဝဆရာတော်ကနေပင်ကြားခဲ့ပါတယ်ဒီနေ့မနေ့ကတိုကျိုမြို့ကိုခေတ္တရောက်နေစဉ်မှာရွှေညဝဆရာတော်
အမျိုးဆောင်ဥပဒေဆိုတာကိုတင်ပြပြောဆိုကြတယ်လို့ပဲကြားရပါတယ်ဗျာအရှင်ဘုရားအဲ့ဒီကိစ္စနဲ့ပတ်သက်လို့ဘယ်လိုများမြင်ပါသလဲဗျာအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အင်တာနက်စာမျက်နှာတွေပေါ်မှာဘုန်းကြီးဒီတပတ်မှာဖတ်ရတယ်ဖတ်တဲ့အခါမှာစိတ်တည်တယ်မဟာပူပန်မိတယ်ညီညွတ်မှုမရှိဘူးလားသုံးပြချက်တည်းကွဲပြားနေသလားဟုတ်ရော ဥတီကြတဲ့လွယ်မားနေသလားဆိုတော့ပုံစံမျိုးရင်းနဲ့မီဒီယာတွေကလည်းမီဒီယာသက်ကွင်းနဲ့ကိုဆွဲသွင်းပြီးတော့ထင်ရည်ရေးကြတာကိုမီဒီယာအကျောင်းကိုကြော်ပြီးတော့တို့နိုင်ငံရေးရဲ့အခြေအနေကိုကြောက်တဲ့ဆွဲချဖို့စူးစမ်းရုံနာမကတို့ရဲ့နိုင်ငံတော်သာသနာရေးဘာသာရေးကိုပါတတွဲတခြားအမြင်အထင်မြင်နေလွယ်မားအောင်လူရေးသားပေါ်ပြတာတွေကိုတွေးလာတဲ့အတွက်စိတ်ပူပန်မြင်ကနေပြီးတော့အဓိကကြားတဲ့ဆရာတော်တ
ตัวนี้เนี่ยดูกูสามีดอกเส้นเวลาว่าเลยดูดูเลยอารมณ์นิยมบาร์เลยดูดูเลยอารมณ์เอาเมียมาเลยเนี่ยมีดอกอุ้งเรือเลยบ่จับบาร์เลยเนี่ยกูชอบกูกูเลยไปยิ่งเนี่ยดึงดีแต่ไม่ได้ไปพี่อารมณ์บ่ดูสันดาดูเนี่ยแล้วมาอีทูจับบาร์เลยเนี่ยไอ้ดอกที่บ้านมีเดียเอียนที่ดีว่าพี่เรื่องมีเดียเอียนที่ดีว่าโอ้ยอันนี้เนี่ยต้องมันหายเลยอันนั้นเนี่ยบ่มา เดี๋ยวมาพี่ตัวนี้นะกูโกยงานนี่เลยจริงมาวันนี้เราทุ่มมาไปเรื่อยๆเนาะต้องใช้เงินมาลงบ้านเลยมีเดียเราก็เอาของจริงๆท่านเดี๋ยวมาพี่เช่นพี่ไอ้ตัวกูเนี่ยมาบูดาบ้าก็มีตัวมีเดียกูเล่าทำไม่สุรุ่ยเองไอ้ที่เล่าทำไม่รู้ว่าบูดาบ้าจะเป็นพี่ไม่สุบีรอดีพี่เอาสุจริตเหรอวะเช่นพี่ไม่รู้มีเนี่ยพี่ตอนนี้กูเลยไอ้เราลงตัวจ้าเลยมีตัวอุ้งเลยเว้ยดีแต่อัฟกานิสถานนู้นบาบิสถานนู้นดากิสถานนู้นบิงลาดิ
ဒီလိုမျိုးကြောက်ပြတ်မသွားအောင်သူဟာသမိုင်းမတိုင်တကုတ်နေနဲ့သူ့တိုင်းပြည်ကို အဲ့တော့ဒီလိုမျိုးကြောက်ပြတ်မသွားအောင်သူဟာသမိုင်းမတိုင်တကုတ်နေနဲ့သူ့တိုင်းပြည်အနာဂတ်ကိုကြံ့နာစွာပုံဖော်ပြီးတော့အမျိုးသားဥပဒေကိုသေးချာသတ်မှတ်ခဲ့တာတွေကိုအရှိတော်အာချနိုင်ငံတိုင်းနိုင်ငံဖြစ်တဲ့ကျွတ်တို့နိုင်ငံလည်းပဲအတူယူပြီးတော့စံနေနဲ့အဲ့လိုမျိုးပြန်ခန်းနေတယ်လို့လွတ်တော်တင်တာလေဒါမတရားသမင်တင်တာမဟုတ်ပါဘူးကိုတိုင်းပြည်ရဲ့ကိုစည်းကိုလွန်ကာဖို့တိုင်းပြည်မပ
ကျုပ်အနေနဲ့နိုင်ငံတကာရောက်ရင်လည်းဖြည့်ချင်းရပါတယ်ကိုပြောရတဲ့ကတော့လည်းကိုတာဝန်ရဲတယ်လीဒီမှာဗျဒီနေ့ကျင်ညာချက်တချို့မှာအမျိုးသမီးအဖွဲ့တချို့ကအတားကလူခွင့်ရေးချိုးဖောက်မှုဖြစ်တယ်သူတို့ရဲ့အခွင့်အရေးဖြစ်တယ်ဆိုပြောဆိုဝေဖန်ကြတာရှင်းပြပါလို့ဗျာအမျိုးသမီးတချို့ဆိုတာဟိုဒေါ်ဆန်းစုကြည်ဆိုလိုတာလားမဟုတ်ပါဘူးအမျိုးသမီးတယောက်အနေနဲ့အဲမဟုတ်ဗျာအရ
အလုတ်သဘောထဲမှာမေးတာမျိုးမဟုတ်ဘဲနဲ့အလုတ်သဘောအပြင်ရောက်လာမှာမေးတယ်မီဒီယာကထောင်ချောင်းဆင်မေးတယ်မေးခွက်ပဲတချို့အမျိုးသမီးဘွယ်ကြီးဆိုတာလည်းပဲခင်ဗျာဒီပနိုင်ငံကအမေရိကန်ရောက်နေတဲ့အမျိုးသမီးတွေအမျိုးသားတွေရဲ့ကျုပ်စီကိုမေးပါတယ်အမေရိကန်မှာဒီစကားမျိုးပြောလို့မရဘူးဒီဥပဒေမျိုးလက်ခံလို့မရဘူးဟဲ့မေးတော့အမေရိကန်နိုင်ငံကတော့မြန်မာနိုင်ငံရဲ့ဘာဆိုင်လူနဲ့ကွာ
ตัวเนี่ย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 เนี
ဒီလိုတိုင်းပြီးကလူခွင့်ရေးနည်းနည်းလေးချိုးဖောက်တာကိုအများကြီးကျယ်ကျယ်ပြီးပြောနေကြတာတွေကတော့
Shwe Nya War, Shwe Nya War, U Khin Maung Soe, Sayadaw, Shwe Nya War, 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 Shwe Nya War,